ฮัลโหลอารมณ์ไม่เป็นไรวะฉันเอาที่นี่แชร์ให้เราไปมาบาเลยสรอฉันเอาที่คอมพิวเตอร์มาบ้านเราคอมพิวเตอร์มาฉันเอารีสตาร์ทเปลี่ยนเราเช่นเลยบ้านเรารีสตาร์ทเปลี่ยนเราเช่นเนี่ยเราจะกูกี่เรื่องในรูยาเลยบ้านเราแต่พยายามในรูยามเลยสรอฉันเอาแชร์ให้เราไปมาเพื่อไปเลยแต่ประมาณตรงทุกคู่ก็บาเลยสรอElder FO ကျွန်တော်နှိပ်လို့ရတယ်ဗောနော် Elder FO လို့နှိပ်လို့ရင်အကုန်လုံးပိတ်သွားလိမ့်မယ်အဲအဆောက်ပြန်ရောက်သွားတာဗောနော် Elder FO ကကျတော့ဒီမှာ Elder FO နှိပ်လိုက်လို့ရှိရင်ကျွန်တော်လုပ်နေတဲ့ဟာတွေပါပိတ်သွားတယ်နော်ဒီမှာဆိုရင်တဖြည်းဖြည်းနဲ့ပြန်ထွက်တာဗောနော်ပြန်ထွက်ပြီးတော့မှာအော်သူက restart ဆိုတဲ့ပုံစံမျိုးသူပြတယ်ဒါတော့ထားပါတော့နော်တရားတစ်ခုပေါ့နော် Elder FO နှိပ်လို့ရတယ်နောက်တစ်ခုကကျတော့ဟို Windows 8ကိုကျွန်တော်နှိပ်လို့ရ Windows 8ဆိုနှိပ်လိုက်မယ်ဗောနော်ကွန်ပျူတာမှာတစ်ခုခန်းနေရပါပြီအဲ့လိုမျိုးအခြေအနေမျိုးတွေမှာဆိုရင်ကျွန်တော်ကနှိပ်ချင်တယ်ဆိုရင်ကောင်းနေလို့ရလဲဆိုတော့ဟော Windows X ဆိုတာကိုနှိပ်လိုက်လို့ရတယ်အဲ့ဒီမှာ shutdown ပါတယ် sleep လို့ပါတော့စသဖြင့်အဲ့လိုမျိုးပါတယ်ဗောနော်အဲ့လိုပါတယ်ခုနကပြောတယ်ကျွန်တော်တို့ Elder F4 ကတော့အကုန်လုံးပိတ်သွားမှာမလို့ကျွန်တော်မလုပ်ပြတော့ဘူး Elder F4 စတိုက်နေသွားမှာဆိုရင်သူက bounce တစ်ခုကျလာလိမ့်မယ်ကျလာတဲ့ဟာတွေကနေပြီးတော့မှာကျွန်တော်တို့ဒီ shutdown တွေအဲ shutdown တွေပါတယ်ကိုပြန်ပြီးတော့လုပ်လို့ရတယ်ဗောနော်ပြန်ပြီးတော့လုပ်လို့ရတယ် shutdown တွေလုပ်လို့ရတယ် restart တွေလုပ်လို့ရတယ်ဗောနော်အာဒါကတော့ဒီကွန်ပျူတာကနေပြီးတော့မှဘယ်လိုမျိုးအာ restart ပြန်လုပ်လို့ရလဲဆိုတော့ sharing လုပ်ပေးတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်